အားလုံးမိင်္ဂလာပါအပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့ကျွန်တော်ရဲ့ free online video အစီအစဉ်ရနေပြီးတော့ပြန်လည်ပြီးတော့ကြိုဆိုလိုက်ပါရစေဒီခေါင်းမှာဆိုလို့ရှိရင်တော့ကျွန်တော် creator physics ရဲ့ chapter 5 what an energy ဆိုတဲ့ chapter လေးကိုကျွန်တော်စတင်ပြီးတော့သင်ကြားပေးမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီနေ့သင်ခန်းစာလေးကိုစတင်ပြီးတော့လေ့လာကြည့်အောင် Okay, that solution is zero D can ye. But I'm also power one one, no? If power one, Johnny go, Savio, Lila Jimmy. That solution is zero Shima Pioga the way, chapter counting up, what an energy. I don't know, you know, Bada Pume solution, what Suraga, alone. Energy Suraga, swine. That solution, alone at swine Suraga. How so Rales or Uma solution to a look so red treasure, zero a look Suraga, D. Mamalu Piome solution, a mihaishi. No, dulu asyik tahu apa je, umat solusian, sapa de, ide, sare, alau tuar de, alau piane, yang alau alau de, daria solusian, alau alau de, lu pialu jado, lebe, cuba bila pada ayam ajar, aduh mu pialu, meyaro, swine sura ajar apa le, dah solusian swine sura ayam ajar, adi alau, ayam waktu tu ku, alau alau pi nai ne, swine, dah umat swine lu kor, kalau bi, dah solusian siapa, tuar de, di rumah ni. Uran dua hari, bukan? In this chapter, what an energy will be discussed. Dah jang di kamera solusi, soalnya ni lalu jangu satu video sini ya lima. Dah jang di mana ni ke energy di, tapi apa di kamera what apa le? Mana ni ke energy di aku, masa ini ni mana di hari ni sasa ni le energy soalnya ni, nak kau jadu what lalu di. Dari itu satu video, kuat tiba le, lo apa di le, sumber berita le. Okay, dah solusi, siapa? What sudah jauh yang lain tu, sebiji atau aja. Okay, hobi. Tapi solusi what sudah ya, balik solo. Normally, taman apa sih solo? The word is used to describe the different kinds of activity that people do every day. Lure ni si ni dah mah, lom ni dia lom sange. Kau baca mana ni lom sange ni? Kau lom apa biar dia hawa? Lom sebiji. Tapi taman apa yang biar dia? Tapi solusi siapa nak biar dia tu buat? Lure ya, lom tua ni, lom piane. Umah solusi, eh lom di bawah sih, yang lom di bawah sih. Kamu yang ada di bawah sih, sah di bawah sih. Dah aku lom tu kudo dah kah, taman dah jadi. Hobi, tapi macam, juga bila baca ya, ya solusi, nore, what sura lewa solusi, specific the action, tadi apa yang force buat, no, tayau de, are, and the movement produced by the force, the are tu apa yang tayau lagi de, jadi apa mu, ay, nang ku, ni mah, tijar de, lewa sura mewa, pelanai ni, dah jauh, jadi ya udah ku solusi ye, ay, ya udah ku buat mah, tayau ni de, ah. Ai tak yau le, ah solusi. Di yau tu leu, mas solusi. Dulu mula le jani je, tu alam mula itu orang ni. Tapi solusi tu, ah le pi lai bi, ah pi lai bi solusi. Di yau tu apa pi apa besok, cuit apa. Tapi solusi tu, alam alam deh lu tak pi lu jari. Di lu pi, di yau tu ye, ah solusi ye. Tu ye di force, oh force ne direction ne, di tu laya ada yang doa me. Aku awi dah laya ada yang doa me solusi. Tu alam alam deh lu tak pi lu jari. No, alam gua ah alam bi lepo. Di force gua alam bi lepo lu jari. Okay, ini dah laya senjima solusi ye, oh. Laya senjima solusi, adi senjima gua lalu bi le solusi. Tak pi lu pi lu tak si jari. Hobi. Tapi solusi, yau tu ku di apa ni aku jam. Yang udah tua buang ni video, aku jangan. Tapi solusi force ni, di kawasan ini soalnya ya, tadi apa ni gravity dia kan, no gravity ni force buat. Di force ni tua di aku, tadi apa ni siaru tua gaya display mah enjoy ni, enak kuat direction tu ni solusi tu low low deh tu tapi low ya. Ada lobe, yang udah tua buang biar ni apa dia ni mah solusi ni, taka. Aha jadi tu, gravity sih ngah mienya out down mau kubeh tau nali. Tapi macam yang itu, boleh bilai macam solusi. Aye laya senja macam pilih ni. Tapi macam leh tu dia lalu deh lupa lalu ya. Tapi macam siapa pilih dia lalu ni dua lah solo le, macam dua. Di sini gua siapa orang hobi jadi siapa pilih dia, ha dia ni macam. Okay, hobi. Tapi solusi ada ku sura di, yang itu ku, cuit ah, lalu malu. Malu bi nai solusi, yang itu ku cuit ah, malu bi nai solusi. Tahu, lalu macam pilih dulu, ha tau lalu ya. Tapi macam what is just to be done. One force produce motion. Other who are solution, usually I'm going to talk about it. I'm going to be able to do it. Or my solution is, I'm going to do it. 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 I'm going to do it.
ဆရာတို့ကသူ့ကိုမြင်တာကတော့အလုံးလုံးတယ်လို့မြင်နေဟုတ်ပြီနော်အလုံးလုံးတယ်လို့မြင်ဟာသူကြောက်တော့ဘူးမြင်နေရပဲဒါပေမဲ့အကြောင်းတော့ရွေးပါမရွေးတာဆရာတို့အရက်အခေါ်နေဆိုလို့ရှိရင်တော့အလုံးလုံးတယ်လို့ပြောပြီမယ်ယူပါပြီတာပါတာရဲ့မှာအဲ့လိုတော့ပြောလို့မရအောင်သူဒီမမနိုင်တဲ့တော့ကြောင့်အလုံးလုံးလို့မြင်အောင်လုံးမဖြစ်ဘူးလို့ဒါကပြောကြတယ်ဟုတ်ပြီကဲဒါဆိုလို့ရှိရင်ဆရာတို့ what be သူရဲ့တေးချာဒက်ဖနီရှင်လေးကိုဆက်ပြီးတော့လေ့လာကြည့်မယ်ဝတ်အစ်ဒက်ဖိုင်းအက်ဒက်ပရိုဒက်အော့ဖ်ဖို့စ်အားနဲ့ဒစ်စတန့်အကွာအဝေးအားနဲ့အကွာအဝေးတို့ရဲ့မြောက်လက်ပင်ဖြစ်ပါတယ်အကွာအဝေးဆိုတာဒီ move in the direction of the force ဒီအားနဲ့ဦးတည်ချက်ရှင်တူတဲ့အကွာအဝေးတနည်းအားဖြင့်အရွေအဲ့ဒီနှစ်ခုမြောက်လက်ကြတော့မှ walk လို့ခေါ်ပါတယ် ဒါကြောင့်မလို့ walk ကိုသင်္ကေတ w အကြီးနဲ့သုံးတယ် force ကကြတော့ f distance ကြတော့ s ဟုတ်ပြီဒါဆိုလို့ရှိရင် product မြောက်လက်ဆိုတဲ့အတွက်ကြောင့်သူ့ရဲ့ပုံစံနည်းက w equal to fs ဖြစ်သွားတယ် okay ဟုတ်ပြီဒါဆိုလို့ရှိရင် w ဆိုတာဒီ what done f ကကြတော့ force acting on the particle s ကကြတော့ the distance move in the direction of the force ဆိုပြီးတော့ဖြစ်သွားတယ် okay ဟုတ်ပြီဒါဆိုလို့ရှိရင်ဆရာတို့ကဒီပုံစံနည်းလေးအတွက်ကိုဆရာပုံလေးတစ်ပုံပြောပြမယ် ခုံလေးတစ်ခုပေါ်မှာ ဟိုချောမှုတဲ့ခုံပေါ်နော်ဖရက်ရှင်တော့မထားတာဘူးတချို့ကကြတော့ဒီမှာကာဘင်းလေးတွေပိုင်းလေးနဲ့ထားတာလေအဲ့တော့ဆရာကဒီမှာဆောက်လေးတအုပ်တင်ထားမယ်အဲ့ဆောက်အုပ်လေးကိုဆရာတွန်းအားလေးပေးလိုက်မယ်ဟောရွေ့သွားတယ်ပထမဆောက်ကဒီအမှတ်မှရှိတာအဲ့ရက်နေပြီးတော့ဒီကိုရောက်သွားဒါဆိုလို့ရှိရင်အဲ့နှစ်ခုကြားမှာအကွာအဝေး distance တနည်းအားဖြင့် distance move s ဆိုတာရှိမယ်ဒီဆောက်ကိုတက်ရောက်လိုက်တဲ့အာဒီအားမပေးခင်အထိကတော့ဆောက်လေးကပထမဒီမှာပဲရှိနေအောင်ပါပဲ ဟုတ်ပြီနော် အားလေးပြီးလဲပြီးလဲအဆောက်ကဒီကိုရောက်သွားတယ်ဒါကြောင့်မို့ force ကပေးလိုက်မယ်ဆိုလို့ရှိရင် distance ယူသွားမယ်တနည်းအားဖြင့်ဆိုတော့သူတို့ဒီ same direction အတိုင်းပဲသွားတယ် အားလဲ left to right သွားလို့ distance ကလဲ left to right ဖြစ်သွားတယ်ဒါကြောင့်မို့ရိုးရိုးပုံစံနည်းလေး w equal to fs ကိုပဲဒါသုံးထားပါတယ် okay ဒါဆိုလို့ရှိရင်ဆရာတို့ what ရဲ့ unit လေးကိုဆက်ပြီးတော့လေ့လာကြည့်မယ် what ရဲ့ unit မှာဆရာတို့က unit က 3 မျိုးသုံးစားရှိတယ်ဒါအခြေခံအားဖြင့်ဆိုတော့နော် british ရဲ့ metric ရဲ့ si ရဲ့ ဒီမှာဆိုလို့ရှိရင်တော့ဆရာတို့ British system ဆိုလို့ရှိရင်တနည်းအားဖြင့် FPS system ကိုသူဒီ warp ရဲ့ unit ကိုဖူပေါင်းနဲ့သုံးတာတယ် CGS မှာဆိုလို့ရှိရင် at နဲ့သုံးပြီးတော့ MKS မှာ Newton or Joule နဲ့သုံးပါတယ် SI မှာတော့ Joule ပေါ့နော် Joule ဆိုတာလူနာမည်ပေါ့ Okay ဒါဆိုလို့ရှိရင်ဒီ Newton meter ဘာကြောင့်ထွက်လာတာလဲဆိုတော့ဆရာတို့ W equal to FS မှာကွာ what time in the joule ဖြစ်မယ်ဒါဆို 1 joule ဆိုလို့ရှိရင် 1 newton into 1 meter newton နဲ့ meter မြောက်တော့ newton meter ဖြစ်တယ်တဲ့အကြောင်း 1 newton meter ဒါဆိုလို့ရှိရင် units of watt ကို definition မေးလို့ရှိရင်လည်းဒါကိုကသိထားရတယ်မယ်ဒါကြောင့်မလို့ watt ဒီ scalar quantity ဖြစ်တယ်သူဒီပမာဏတစ်ခုတည်းသာဖြစ်တယ်နောက်တစ်ခါကျတော့ SI unit မှာဆိုလို့ရှိရင်သူ့ကို ဘာ ਨੇ သုံးလဲဆိုတော့ joule နဲ့သုံးပါတယ် the watt of the joule of watt ဒါ one force 1 newton move an object through a distance of 1 meter in the direction of the force ဒီအရာဝတ္ထုတစ်ခုเนาะအရာဝတ္ထုတစ်ခုကိုတဲ့ 1 meter ရွေ့လျားဖို့အတွက် i 1 newton ပေးလိုက်မယ်ဆိုလို့ရှိရင်သူဒီရွေ့သွားမယ်ဒါဆိုလို့ရှိရင်ရွေ့သွားတဲ့ပြီးမြောက်တဲ့အလုပ်ဒီ 1 joule ပါပဲလို့သုံးတာတယ် ဒါဆိုလို့ရှိရင် force ရဲ့ unit ကတဲ့ပေါင်ဖြစ်မယ်အကွာအဝေးရဲ့ unit က full ဖြစ်မယ်ဆိုလို့ရှိရင် walk ခါဆိုလို့ရှိရင် full bound ဖြစ်မယ်ဒီအတိုင်းမှာပဲအားဒီ die ဖြစ်မယ်နောက်ခါကျတော့ distance နဲ့ centimeter ဖြစ်တော့လေးပဲသူ့ရဲ့ unit ကို at နဲ့သုံးတာတယ်ဒါကတော့သူတို့ရဲ့အခေါ်ဘောပေါ့နော်ဒါဆိုလို့ရှိရင်ဒီမှာက conversion လေးတစ်ခုပေးထားတယ် 1 joule မှာဆိုလို့ရှိရင် 10 to the power 7 at ရှိပါတယ်အကဲဒါဒီအားဒီ constant တစ်ခုဒါဖြစ်မယ်ဆိုရင်ဂိမ်းတွေတစ်ခုဒါဖြစ်မယ်ဆိုလို့ရှိရင် the direction of the force make an angle theta with that of motion ဒါကဆရာတို့က constant force နဲ့ variable force ဆိုပြီးတော့နှစ်ခုရှိတယ်ဒါပေမဲ့ဆရာတို့ကဒီမှာက constant force တစ်ခုပဲလေ့လာကြည့်ရအောင်ပါနော် modern မှာဆရာတို့နှစ်မျိုးရှိတယ်အဓိကအဖြစ်ဆိုတော့ bar force နဲ့ bar force ဆိုတော့ force constant နဲ့ variable force ဆိုတာရှိတယ်ဒါပေမဲ့ဆရာတို့ကဒီမှာ force constant ကိုပဲဒါသုံးထားတာတွေ့ရတယ်အကယ်၍သာ down တစ်ခု theta တစ်ခုရွေလျားမှုနဲ့အတူ down တစ်ခု theta တစ်ခုဖြစ်သွားမယ်ဆိုလို့ရှိရင်ဒီ watt down ကိုတဲ့အောက်မှာအတိုင်းပေါ်ပြလို့ရပါတယ်ဆိုပြီးတော့ w equal to f cos theta s တနည်းအားဖြင့် fs cos theta ပါနော်အတူကမှကြတော့ w equal to fs cos theta လို့မှတ်ကြတယ် f က 4 bar s ကကြတော့ distance of displacement တနည်းအားဖြင့် cos theta ဆိုတာကကြတော့ဒါ down ဟုတ်ပြီဆရာကခုနကပြောသွားတာ w equal to fs လို့ပဲပြောသွားတာဒါပေမဲ့ဒီမှာကြတော့ cos theta ဘာကြောင့်ပါရတာလဲ okay ဟုတ်ပြီ ဒါဆိုလို့ရှိရင်ဆရာတို့လူလေးတယောက်ကဩဆရာတို့ငယ်တုန်းဆိုလို့ရှိရင်ဒီကားလေးကိုကျိုးနဲ့ဆွဲပြီးတော့ဒါလမ်းမှာရှောက်သွားကြတယ်ပေါ့နော်အဲ့လိုမျိုးပဲဒီမှာလေကလေးတယောက်ကကားတစ်စီးကိုကျိုးနဲ့ဆွဲမယ်โอเคသူဆွဲသွားပြီဒါ
ဒါဆိုလို့ရှိရင်ပုံလေးပြန်ပြမယ်။အော်ဆွဲသွားပြီ။ဒါဆိုလို့ရှိရင်ဒီကျိုးဟာသူကကင်ထားတယ်။ဒါဆိုလို့ရှိရင်ဒီမှာဒီကောင်ကြီး false အကွာအဝေးကသူဒီတီးလို့သွားတာ။ Okay ဒါဆိုလို့ရှိရင်ဆရာတို့ဒီကျောင်းကျားတော်လေးကဘာဖြစ်နေမလဲဆိုတီတာဖြစ်နေပါမယ်။ဟုတ်ပြီနော်။ဒါကြောင့်တီတာဖြစ်နေမယ်။သူဒီကျားတော်ဖြစ်နေတဲ့အတွက်ကြောင့်ကျားတော်ပေါ်မှာထောင်ကျင်းလားထောင်ကျဲလားနှစ်ခုဆိုရှိသေးတယ်။ဒါဆိုလို့ရှိရင်တော့ထောင်ကျင်းပေါ့။ထောင်ကျင်းမလို့ဆရာတို့က 3.2fs cos theta လည်းပြောရတာကတော့ဒါတိုးရင်းလိုရင်းနဲ့ပဲပြောပြတာပေါ့နော်။နောက်ထပ်သူမှာအများကြီးစဉ်းစားရတယ်ဘာလို့ညာလေးဒါရှိသေးတယ်။ Okay ဟုတ်ပြီ။ဒါဆိုလို့ရှိရင်ဆရာတို့ကပုံသင်လေးနှစ်ခုရှိပြီ 3.2fs ရဲ့ 3.2fs cos theta ရဲ့ fs cos theta ကိုကြတော့ဆရာတို့ဘယ်လိုနေရာမှာသုံးရလဲဆိုတော့ဒီ force နဲ့ distance ကြားထဲမှာကြားတော့ပြီးတဲ့ပုံစံဆိုလို့ရှိရင်ဒီပုံစံလေးကိုအများတော့အပြင်ဒါသုံးရတယ်။ Okay ဒါဆိုလို့ရှိရင်သူ့မှာမှထွက်လာမဲ့ three causes ဒီပုံစံ၃မျိုးပေါ့နော် problem ၃ခုရှိတယ်နော် case ၃ခုရှိတယ်လို့လည်းဒါပြောလို့ရတယ်။ပထမအောင်ဆုံးတစ်ချက်ကတဲ့ one direction of the force and motion are the same တဲ့။အားရဲ့ဥတီချက်နဲ့အရွေးရဲ့ဥတီချက်ကတဲ့အတူတူပဲတဲ့။ဟောဒီမှာအရာဥပဒေတစ်ခုကိုတက်ရောက်လိုက်တဲ့အားဒီဘယ်ကနေညာသွားမယ်ဆိုပါဆိုသူ့ရဲ့အကွာအဝေးဒီတနည်းအားဖြင့်အကွာအဝေးပေါ့နော်ခရီးရတယ်ဘယ်ကနေညာဝဲသွားမယ်ဒါဆိုလို့ရှိရင်နောက်ဆုံးလုံးဒီဘာဖြစ်နေလဲဆိုတော့ same direction ဖြစ်နေ force နဲ့ distance က same direction ဖြစ်နေတယ်အဲ့တော့မြင်တောင်လို့နောက်ထပ်တစ်ပုံလေးတက်ထပ်ပြီးပြောပြပါလူလေးကကားလေးကိုတွန်းလိုက်မယ်ဒီတိုင်းလေးပဲရေပြင်းညင်းတိုင်းပဲတွန်းလိုက်မယ်ဟောတွန်းလိုက်ပြီတွန်းလိုက်ပြီဆိုလို့ရှိရင်ဆရာတို့က force နဲ့ distance ရာစင်ထားရခြင်းဖြစ်သွားတယ်။ဒါဆိုလို့ရှိရင်ခုနပြောခဲ့ W = fs cos theta ရ။သူဒီ cos theta ကိုဆရာတို့ကစဉ်းစားမယ်။ cos theta တန်ဖိုးဒီ 0 degree ဖြစ်မယ်။ဘာကြောင့်လဲဆိုတော့ဆရာတို့က h1 ဝင်ရိုးထားလိုက်မယ်။ h1 ဝင်ရိုးထားလိုက်ပြီဆိုလို့ရှိရင်ဒါက h ဝင်ရိုးဒါက y ဝင်ရိုးဒါဒီ alley 0 ဒီကနေပြီးတော့မှ 0 degree 90 degree 180 degree 270 degreeနောက်တော့မှ360 degree အရင်ဆုံးလာတော့သူကတော့0 degree ပဲလာတာပေါ့နော် Okay 0 degree ပဲလာတယ်ဆိုလို့ရှိရင်ဆရာတို့ကသူဒီရေပြင်းညင်းမြင်နိုင်မဲ့သွားတယ်စိတ်နာရရှင်ဖြစ်တဲ့အတွက်ကြောင့် cos theta တန်ဖိုးဒီ0 degree ဖြစ်သွားပါတယ် cos 0 degree ပေါ့နော် cos 0 degree ကဘာကြောင့် 1 ဖြစ်ရတာလဲဒါကြတော့ဆရာတို့က 1 unit cycle ဆိုတာရှိတယ်ဆရာတို့က 1 unit cycle လို့ပြောတဲ့အတိုင်းပဲဒါ h ဝင်ရိုးဒါ y ဝင်ရိုးပေါ့နော်ဒီမှာဆရာအမှတ်လေးလေးမှတ်မှတ်လိုက်မယ်ဒီနေရာဒီ h tan mu 1ဆိုလို့ရှိရင် y tan mu က0ဒီမှာ h tan mu 0ဆိုရင် y tan mu က1ဟုတ်ပြီဒါဆိုလို့ရှိရင် h tan mu က -1 ဆိုလို့ရှိရင် y tan mu ဒီ0ဒါဆိုလို့ရှိရင် h tan mu 0ဆိုလို့ရှိရင် y tan mu ဒီ -1 ဖြစ်သွားပြီ Okay ဒါဆိုလို့ရှိရင်ဆရာတို့ကသူဒီဘယ်လောက် degree နေရာမှာရှိနေလဲဆိုတော့0 degree ဖြစ်နေမယ်0 degree ဆိုတဲ့အတွက်ကြောင့်ဒီအပိုင်းပေါ့ဟုတ်ပြီမဆရာမင်းလေးနောက်တစ်ခုနဲ့ယူပေးမယ်ဒီအမှတ်လေးရှိနေမယ်ဒါဒီ0 degree ပါ0 degree ဖြစ်တဲ့အတွက်ကြောင့်ဒီနှစ်ခုမှာရှင်းနေနောက်နဲ့နှစ်ခုရှိတယ်ဆရာတော့အတူကောင်းမြတ်ခိုင်းတာရှိတယ်ရှေ့ကောနောက်ဆိုင်ဒါဆိုရှင်ရှေ့ cos ဆိုတဲ့အတွက်ကြောင့် cos tan mu ဒီပါဖြစ်ရမယ်ဆို1ဖြစ်ရမယ်ဒါကြောင့် cos 0 degree ဒီ1ဖြစ်တယ်1ဖြစ်တဲ့အတွက်ကြောင့် 1 လေးဝင်ထည့်ပြီးမြှောက်လိုက်တော့လည်းပဲ3 = fs ပဲထွက်လာလိမ့်မယ်ဒါရှေ့ကပုံစံ3 = fs ပါကြောင့်ရလာလေဆိုတော့ဒါသုံးတာ Okay ဒါဆိုလို့ရှိရင် number 1ကြည့်အောင် what the force and motion are the opposite direction ဒါရှင်းဖို့အတွက်ကြတော့ဆရာနည်းနည်းလေးစဉ်းစားထားတယ်။ဘာကြောင့်လဲဆိုတော့ဒီအားနဲ့သူ့ရဲ့အကွာအဝေးတနည်းအားဖြင့် motion ရွေ့လျားမှုပါတဲ့ဆန့်ကျင်မှုဖြစ်တယ်တဲ့ဒီလိုဆန့်ကျင်မှုဖြစ်တယ်။အဲ့တော့ဆရာဖတ်ဖူးရတဲ့လောက်ပေါ့နော်။ဒီ force နဲ့ဒီ s ဆိုတဲ့ motion ပေါ့နော်အဲ့နှစ်ခုအားတဲ့ opposite direction ဖြစ်တယ်ဆိုတာဥပမာဆိုရင်ကားက brake အုပ်လိုက်ပြီးပဲဖြစ်စေရွေ့နေတဲ့ကားကိုလူတစ်ယောက်ကပြန်ပြီးတွန်းသားပြီးပဲဖြစ်စေကားကတော့ရွေ့နေမယ်ဒါပေမဲ့တစ်ယောက်ကတစ်ဖက်ကနေပြန်ပြီးတော့တွန်းလိုက်ဆိုတဲ့တော့ရွေ့နေတဲ့ s ဒီတွန်းလိုက်တဲ့ force နဲ့ပြောင်းမြန်ဖြစ်နေတဲ့သူ့ရဲ့ဥတီချက်ကဟုတ်ပြီနော်အဲ့ဥပမာတစ်ခုနဲ့လည်းပြောလို့ရတယ်နောက်တစ်ခုကကြတော့ဒီမှာဆရာတို့ဒါကတော့ dinosaur နှစ်ကောင်ပေါ့ခွေခွေပြီဆိုလို့ရှိရင်တစ်ယောက်ကဒီဘက်လာတယ်တစ်ယောက်ကဒီဘက်လာတယ်မတူသူတို့ရဲ့ s လည်းမတူသူတို့ကတက်ရောက်လိုက်တဲ့ force ကဒီကောင်ကိုသွားပြီးတော့ထောက်တယ်ဒါပေမဲ့ဟိုကောင်တွန်းနေသေးတယ်ဒီကောင်ကလည်းပြန်ပြီးတော့ force နဲ့သွားထောက်ဟိုဘက်ကလည်းတွန်းနေတယ်ဒါဆိုလို့ရှိရင် force နဲ့ motion နေရ opposite direction ဖြစ်နေတယ် okay ဒါဆိုလို့ရှိရင် opposite direction ဖြစ်နေဆိုလို့ရှိရင်သူ့ကိုပုံစံလေးကဘယ်လိုတော့ထုံမလဲ w = fs အဲ့မှာက w = fs cos theta cos theta ဒီသ
the opposite direction solution ye a pyaung dai phin ni me a pyaung dai phin ni le solution ye di gaung di ya ni di lo la me solution 180 degree phin ni da solution ti da nan mo di 180 degree cos 180 degree di ba jaung minus 1 phin ya le so di gaung pyan la me 0 90 180 180 degree มาชิดก่อนเอาซ้ายพั้นนี่มั้ยคอสเนี่ยเป็นเส้นหน้ามาဖြစ်တဲ့တဲ့อย่างဒီကောင်းဒီဘာဖြစ်သွားလဲဆိုတော့ มาไล่ได้อกว่าเว้ยใช่มั้ยだแม้ตูดิกระบะซวยเงินอ่ะกราวิเทชั่นเนี่ยโฟร์สจีเดโฟร์สดิออกโกจ่อเลยเว้ยอกว่าเว้ยอ่ะอ่อตัดเนี่ยだสมมุติเช่นแล้วออปโพซิตดิเรคชั่นนี่เปล่าเลยอ่ะだแม้ไอ้มาเปลี่ยนไปเส้นหน้ามาก็โหบลูเปล่ามั้ยกราวิเทชั่นเนี่ยโฟร์สดิได้ปาเมนอกจากจะรอกูอ่ะแหละที่มามาได้ด้วยจังอัพไลน์โฟร์สดิเลยสรแล้วเนเนเลยหนีกว่าไหนเนี่ยอนิถาผิดได้ด้วยจังเสียเลฟทูไรท์เลยเว้ยถ้าเปล่าๆเล
ya apo tak ni ye, aku awi aja lor dilu pilih ni. Dah solusi, dah macam jalan solusi ya, belau degree le so, kuasa degree pilih ni. Okay, seru, memang itu ya gua, sih cina ini tu malai me. Malai mah biar palung le so, tu di tua me. Oh, tua bi tua bi. Dah solusi, malai de tua de. Dah solusi, tu macam jalan sih ya, belau degree le. โค้ดเลยดีกรีถ้าสมมติเช่นก็สตีจานี่มาโค้ดเลยดีกรีใช่ไหมก็โค้ดเลยดีกรีส่วนใหญ่โดยเฉพาะที่ตัวอยู่อารมณ์สีรูปออกมาวันสุดละเช็คก็หน้าซ้ายสุดละเช่นมาสีรูปถ้าจะมาก็สตีจานี่ดีกรีสีรูปถ้าสมมติตัวนี้เลือกผิดละไม่ผิดกูสีรูปผิดตัวอ่ะพี่โอเคถ้าสมมติเช่นสีรูปก็สตีจานฟูมามาที่วอร์ดไทยเอเชียเมดีอดีตก็ชิคกี้พายจ้าดูต้องหูเชี่ยปัจจุบันต้องคู่เปลี่ยนมีอ่ะเปลี่ยนไหมโฟสเนมโมชิอ่ะสมมติเช่นสิงห์ท
ဒါဆိုလို့ရှိရင်ဆရာတို့ကွန်စတန့်ဖိုးကအဲ့ဒီစမ်းတဲ့၃ခုရရသွားပြီပုံစံလေးတွေဘယ်လိုသုံးရမလဲဘယ်လိုကွန်စတန့်မျိုးနဲ့မေးလို့ရှိရင်ဘယ်လိုဖြေရမလဲဆိုတာလည်းဒါသိသွားပြီโอเคဒါဆိုလို့ရှိရင်ဆရာတို့အာ energy အကြောင်းသွားမယ်စွမ်းအင်စွမ်းအင်ဆိုတာဒီဒါခုနကလည်းပြောခဲ့ဘူးလေအရာဝတ္ထုတစ်ခုရဲ့အလုံးလုံးနဲ့စွမ်းအင်ကိုစွမ်းအင်လို့ခေါ်တယ်ဒါကြောင့်မလို့ အဲ့ဒါကြီးအစ်စကေးလာကွမ်တီတဲ့အဲ့ဒါကြီးဆိုလို့ရှိရင်စကေးလာကွမ်တီတကူဖြစ်ပါတယ်ဒါဆိုလို့ရှိရင်အနေဂျီအစ်စကေးလာကွမ်တီတကူဖြစ်ပါတယ်ဒါဆိုလို့ရှိရင်အနေဂျီပိုဇက်စ်ပိုင်းနဲ့ဘော်ဒီအရာဝတ္ထုတစ်ခုကပိုင်ဆိုင်တာတဲ့စွမ်းအင်ဆိုလို့ရှိရင်အစ်စမက်ချာပိုင်းနဲ့အမောင့်ဆိုဝေါ့တန်ဒီအလုပ်ပြီးမြောက်တဲ့ပမာဏကိုတိုင်းတာမှာလည်းအသုံးပြုတယ်ဒါလည်းခုနလေး
ဟုတ်ကဲ့ဒါဆိုလို့ရှင်ဆရာတို့ဒီအခန်းရေပါကြောင့်လဲဆိုတော့ဒီစွမ်းအင်တိုင်းစွမ်းအင်တိုင်းဟိုအလုံးနဲ့တိုင်းတာတယ်အဲ့လိုကိုတိုင်းတာတယ်အတွက်ကြောင့်သူတို့နှစ်ခုရဲ့ရှင်တွေကတူတယ်ဒါဆိုလို့ရှင်အနာဂျီဆိုတဲ့စွမ်းအင်ရဆိုလို့ရှင်ယူပါပြီတာဘာသာရေးမှာအခြေခံအကြဆုံးတော့အခြေခံကြတော့ကွန်ဆက်အတိတညာတစ်ခုဖြစ်တယ်ဆိုပြီးပြောရမှာဒီစွမ်းအင်ဆိုတာဒီတဏျာကနေပြ
nuclear energy thermal energy ဆိုတဲ့အပူဆွမ်းအင်တို့ electrical energy ဆိုတဲ့လျှက်စစ်ဆွမ်းအင်တို့တနည်းအားဖြင့် chemical energy ဓာတ်ဥဆွမ်းအင်တို့နောက်ခါကျတော့ magnetic energy potential energy kinetic energy အစရှိသဖြင့်ဒီလို energy ဆိုတဲ့ဆွမ်းအင်ပေါင်းများစွာရှိတယ်အဲ့ဆွမ်းအင်ပေါင်းများစွာရဲ့အကြောင်းတော့ဆရာတို့ပတ်တူးမှာဆက်လက်ပြီးတော့ဆွေးနွေးပါမယ်အဲ့တော့ကြည့်ရှုနေတဲ့သားတွေသမီးတွေဆရာဆရာမတွေအားလုံးရောစိတ်ချမ်းသာကြပါကိုယ်ကျန်းမာရေးနဲ့ပြည့်စုံကြပါစေဆရာနေမယ့်ကတော့ဆရာရေထောင် Bright Physics ပါ